ဟုတ်ကဲ့ပါကျွန်တော်တို့ဒီတာဂီရာကနေပြီးတော့ကျွန်တော်တို့ဒီမှာအဲကွန်လေးနှလုံးလာဝယ်တာပါဗျလဲလို့ရပါပြီခင်ဗျနှစ်ကြိမ်လဲရပါမယ်နှလုံးဝယ်တာပါပထမကြိမ်လဲတာပါလက်ကြီးဂိမ်းပါခင်ဗျထက်လဲလို့ရပါတယ်1000ခွဲပါခင်ဗျပထမတစ်ချိန်1000ခွဲပေါက်ပါတယ်ဒုတိယတစ်ချိန်ထက်လဲလို့ရပါတယ်ခင်ဗျဒုတိယတစ်ချိန်2000ပါဟုတ်ကဲ့